မင်္ဂလာပါခင်ဗျာ ARD ကပတ်စင်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့ဒေါ်အောင်ဆန်းစုကြည်အခြေအနေနဲ့အာဆီယံချင်းကပ်မှုဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာပိုင်း Editor ကျော်ခပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါမင်္ဂလာပါကိုကျော်ကဟုတ်ကဲ့ဒီနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်နေရာရွှေ့လိုက်တယ်ဆိုတဲ့သတင်းတစ်ခါထွက်လာပြန်ပါတယ်နော်ဒီရဲ့ပိုင်းမှာပေါ့လေဆိုတော့ဒီလက်တွေ့ကြပြောရမယ်ဆိုလို့ရှိရင်တော့ဒီရွှေ့တယ်ဆိုတဲ့သတင်းတွေပဲကျွန်တော်တို့ကြားရတယ်ဒါပေမဲ့ဒေါ်အောင်ဆန်းစုကြည်ဘယ်မှာရှိနေတယ်ဆိုတဲ့သက်သေပြဖို့တော့ကျွန်တော်တို့ခက်ခဲနေတယ်လို့ပြောရမှာပေါ့နော်ဆိုတော့ဒီလိုအချိန်မျိုးမှာဒီဒေါ်အောင်ဆန်းစုကြည်နေရာရွှေ့တယ်ဆိုတဲ့သတင်းတွေဘာကြောင့်ထွက်ပေါ်လာတယ်လို့များသုံးသပ်မိလဲဒါနဲ့ပတ်သက်ပြီးအရင်ဆုံးဆွေးနွေးပြပါဆိုကျွန်တော်ဒီသတင်းနဲ့ပတ်သက်ပြီးတော့တကြံတွင်းကာလာတွင်းမှာလည်းဒေါ်ဆန်းစုကြည်ကိုကျေကျုပ်ပြန်ပို့တယ်ဆိုတဲ့သတင်းတွေထွက်ခဲ့ပူပါတယ်အဲ့ဒီသတင်းကတကယ်တော့ပြန်လေ့လာကြည့်တဲ့အခါမှာဒေါ်ဆန်းစုကြည်ထောင်ထဲမှာပဲရှိတယ်ဆိုတဲ့သတင်းအတိအကျကိုကျွန်တော်တို့ရတယ်ဒါပေမဲ့အဲ့ဒီအချိန်တုန်းကစစ်ကောင်စီရဲ့ပြောရေးဆိုခွင့်ရှိသူကလိုအပ်တဲ့ဆောင်ရွက်မှုတွေပြုလုပ်ပေးနေတယ်ဆိုတာမျိုးပြောပါတယ်ရာသီဥတုအနေထားကြောင့်ပေါ့နော်အဲ့ကာလမှာဒါပေမဲ့ဒီနေ့ထွက်လာတဲ့သတင်းတွေကိုကြည့်မယ်ဆိုရင်တော့ဒေါ်ဆန်းစုကြည်ကိုထောင်အောင်နဲ့ထုတ်တယ်ပြီးတော့သူ့ရဲ့အသုံးဆောင်ပစ္စည်းတွေပါတခါတည်းရွှေ့တယ်ပြီးတော့ဒီနေပြည်တော်ထဲမှာပဲရှိတဲ့စက္ကစ6စစ်တပ်ဝင်ထဲမှာပဲအဆောင်ရှောက်တွေနဲ့ထားတယ်ဆိုတာမျိုးကျွန်တော်တို့သိရပါတယ်ဆိုတော့ထောင်ထဲကနေပြီးတော့သူ့ရဲ့ပစ္စည်းတွေကိုထုတ်သွားတဲ့သဘောကတော့ထောင်ထဲကိုပြန်မပို့တော့ဘူးလို့ကျွန်တော်တို့သုံးသပ်ကြတာမျိုးကျွန်တော်တို့ရှိပါတယ်ဆိုတော့ဒေါ်ဆန်းစုကြည်ကဒီနေ့ပြန်ကြည့်မယ်ဆိုတော့အသက်80နာကိုရောက်ပြီဖြစ်တယ်ဒါပေမဲ့မြန်မာပြည်မှာတော့ဩဇာအရှိဆုံးနိုင်ငံရေးသမားတယောက်ဖြစ်နေကြန့်ရှိနေသေးစေဖြစ်ပါတယ်ဒီနေ့စစ်ကောင်စီကိုတိုက်နေတယ်ဆိုတဲ့အတိုက်ခံနေတဲ့မှာဒေါ်ဆန်းစုကြည်တော့နိုင်ငံရေးဩဇာကြီးတဲ့ political weight ရှိတဲ့ဒီမျိုးမရှိတာကျွန်တော်တို့တွေ့ရတယ်အဲ့တော့တကယ်လို့များစစ်ကောင်စီကနေပြီးဒေါ်ဆန်းစုကြည်ကိုဒီလိုထုတ်တယ်သွင်းတယ်ဒေါ်ဆန်းစုကြည်နိုင်ငံရေးကထုတ်ပြီးကစားမလားဆိုတာမျိုးတွေလွန်ခဲ့တဲ့3နှစ်ကအကြီးကျယ်ဆွေးနွေးခဲ့ဘူးတာတွေတုတ်တက်ခဲ့ဘူးတာတွေကောလာဟာလာထွက်ခဲ့ဘူးတာရှိပါတယ်ဒါပေမဲ့ဘာမှဖြစ်လာခဲ့တာကျွန်တော်မတွေ့ခဲ့ရဘူး။ဘာကြောင့်လို့ဖြစ်ရတယ်လဲဆိုတော့လွန်ခဲ့တဲ့နှစ်ပေါင်း20 30အတွင်းမှာနာဝတနာဖစစ်စွာလက်ထက်မှာဒေါ်ဆန်းစုကြည်ကိုပဲထုတ်လိုက်တွင်းလိုက်ဖမ်းလိုက်လှုပ်လိုက်နေပဲနောက်ဆုံးပိတ်မှာတိုင်းပြည်ကိုဖွင့်ဖို့သူတို့စ조사ခဲ့တာဒေါ်ဆန်းစုကြည်ရဲ့ဩဇာအာဏာကိုပဲဒေါ်ဆန်းစုကြည်ရဲ့နိုင်ငံတကာမှာရပ်တည်တဲ့ဟာလားသူ့ရဲ့ image ကိုကြည့်ပြီးတော့short တင်းနဲ့စစ်အစိုးရအရင်စစ်အစိုးရကစားခဲ့တာကိုကျွန်တော်တို့တွေ့ခဲ့ရဖြစ်ပါတယ်အဲဒါကြောင့်လဲအခုဆိုရင်လဲဒေါ်ဆန်းစုကြည်ကိုထုတ်ပြီးတော့သုံးမလားကစားမလားဆိုတဲ့အဲ့လိုမျိုးလေသံတွေပြန်ထွက်တယ်လို့ကျွန်တော်ကတော့ကျွန်တော်တို့သုံးသပ်လို့ရပါတယ်ဒါပေမဲ့အခုချိန်ထိဒေါ်ဆန်းစုကြည်ကိုထုတ်ပြီးတော့စကားပြောဖို့နိုင်ငံတကာကိုယ်စားလှယ်တွေနဲ့တွေ့ဖို့ဥပမာကြည့်မယ်ဆိုကျွန်တော်တို့လုံငန်းနှစ်3နှစ်ကဆိုရင်တရုတ်နိုင်ငံအစိုးရကိုယ်စားလှယ်တွေကနေပြီးဒေါ်ဆန်းစုကြည်နဲ့တွေ့ခွင့်တောင်းခဲ့တယ်ဆိုတဲ့သတင်းစကားတွေထွက်ခဲ့ပူပါတယ်ဒါပေမဲ့စစ်ကောင်စီကဒါကိုလိုက်လျောကြတာမျိုးမရှိပါဘူးဆိုတော့စစ်ကောင်စီကတကယ်သူ့မှာအချက်အတဲရှိနေပြီလို့ကျွန်တော်သုံးသပ်မယ်ဆိုရင်ပြောချင်တာကတော့တော်လိုင်းဘက်ကနေပြီးတော့အနိုင်ရမယ့်လက္ခဏာမျိုးရှိပြီဆိုရင်တော့ဒေါ်ဆန်းစုကြည်ကိုထုတ်သုံးတာမျိုးလည်းရှိနိုင်တယ်ဒေါ်ဆန်းစုကြည်ကိုအသက်ရှင်ရရှိတာမျိုးလည်းကျွန်တော်တွေ့နိုင်တယ်အဲ့ဒါမှမဟုတ်ဘူးဆိုရင်တော့ဒေါ်ဆန်းစုကြည်ဟာစစ်ကောင်စီထိန်းသိမ်းထားတဲ့နေရာမှာပဲအသက်ဆုံးရှုံးသွားဖို့ရှိတယ်လို့ပဲကျွန်တော်တို့အဲ့လိုပဲသုံးသပ်မှာဖြစ်ပါတယ်ဟုတ်ကဲ့ဒီဒေါ်ဆန်းစုကြည်ဟလာနေရာရွှေ့ပြောင်းနေဆိုတဲ့သတင်းတွေထွက်ပေါ်နေတဲ့တစ်ချိန်တည်းမှာပဲတိုက်ဆိုင်မှုတစ်ခုသွားတွေ့ရပါတယ်ဆိုတော့အဲ့ဒါကတော့ဟလာဒီမြန်မာနိုင်ငံဆိုင်ရာအာဆီယံအလှည့်ကျဥက္ကဋ္ဌနဲ့ဒီအာဆီယံတွင်းမှုချုပ်တို့ကဒီအာဏာသိမ်းစစ်ကောင်စီရဲ့ခေါင်းဆောင်ဒီဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်နဲ့နေပြီးတော့မှတွားပြီးတော့ဒီမေလ15ရက်နေ့မှာတွားပြီးတော့တွေ့ဆုံခဲ့တာရှိပါတယ်အထူးသဖြင့်တော့ဒီမြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့အခြေအနေတွေကိုငြိမ်းချမ်းစွာဒီကင်တွယ်ဆောင်ရွက်ဖို့ကိစ္စတွေနဲ့လာဒီအာဆီယံမြန်မာပူးပေါင်းဆောင်ရွက်ရေးကိစ္စတွေကိုဆွေးနွေးတယ်ဆိုပြီးတော့ပြောသွားပါတယ်ဆိုတော့ဒီအချိန်ကလည်းဟလာဒီအရန်ကိုတိုက်ဆိုင်နေတယ်လို့ပြောလို့ရတယ်ဆိုတော့ဒီဟာကဘယ်လိုသဘောဆောင်လဲတရားပေါ်ဘယ်လိုမြင်လဲကောင်းစောနေဆိုတော့အခုဆိုရင်ဒီလာအိုနိုင်ငံကအာဆီယံရဲ့အလှည့်ကျဥက္ကဋ္ဌပေါ့လေသူ့ရဲ့ဒီအာဆီယံဆိုင်ရာမြန်မာအထူးကိုယ်စားလှယ်မြန်မာနိုင်ငံကိုလာရောက်လက်ပတ်တယ်သူနဲ့အတူအာဆီယံအတွင်းမှုချုပ်လည်းပါလာတာကျွန်တော်တွေ့ရတယ်ဒါထူးခြားတယ်လို့ကျွန်တော်သုံးသပ်လို့ရတယ်
ဒါပေမဲ့ဘာလို့အဖြေထွက်လာမယ်လို့ကျွန်တော်တို့မသိသေးဘူးပေါ့နော်။ဘာကြောင့်လဲဆိုတော့သူကလုံငန်း2လ3လလည်းလာခဲ့ဘူးတယ်။အဲဒီတော့လည်းနေပြည်တော်လာတယ်ဗိုလ်ချုပ်ကြီးမင်းအောင်လှိုင်နဲ့တွေ့ခဲ့တယ်။ဒီတစ်ခေါက်ကြပြန်တော့လည်းဗိုလ်ချုပ်ကြီးမင်းအောင်လှိုင်နဲ့တွေ့တယ်။ဒါအပြင်လူသဘောတွေ့ဆုံမှုအလုပ်သဘောတင်တာပေါ့နော် working dinner အနေနဲ့ဒုတိယဝန်ကြီးချုပ်လည်းဖြစ်တယ်နိုင်ငံခြားဝန်ကြီးလည်းဖြစ်တဲ့ဆိုတော့ဦးတန်းဆွေနဲ့လည်းတွေ့ဆုံခဲ့တာတွေရှိတယ်ပေါ့နော်အဓိကပြန်သုံးသပ်မယ်ဆိုရင်တော့အဓိကမြန်မာနိုင်ငံမှာအဓိကကြုံတွေ့နေရတဲ့ humanitarian crisis ပေါ့ဒီလူသားချင်းစာနာမှုထောက်ပံ့ရေးကိစ္စကိုပဲအဓိကထားဆွေးနွေးတယ်လို့ကျွန်တော်တို့သုံးသပ်လို့ရပါတယ်အာဆီယံလည်းအဲ့ဒီတကားပေါက်ကနေပြီးမြန်မာနိုင်ငံဝင်ဖို့စ조사နေတယ်လို့ကျွန်တော်တို့ပြောလို့ရပါတယ်ဒါပေမဲ့ပြန်ကြည့်မယ်ဆိုရင်လည်းမြန်မာစစ်ကောင်စီကလည်းလာအိုကိုသဘောတွေ့နေပုံရပါတယ်တခြားနိုင်ငံတွေဖြစ်တဲ့အင်ဒိုနီးရှားတို့နဲ့မတူဘူးအင်ဒိုနီးရှားမနှစ်ကအလှည့်ကျဥက္ကဋ္ဌရဲ့တာဝန်ကိုယူခဲ့စဉ်တုန်းကအင်ဒိုနီးရှားရဲ့အထူးကိုယ်စားလှယ်သည်မြန်မာနိုင်ငံဝင်ခွင့်မရခဲ့တာကျွန်တော်တွေ့ရတာဖြစ်ပါတယ်ဆိုတော့လာအိုရဲ့ပထမဆုံးကျင်းပတဲ့အာဆီယံအစည်းအဝေးမှာဆိုရင်လည်းမြန်မာနိုင်ငံနေပြီးတော့အစီအမြင့်အရာရှိတူကို non political ကိုယ်စားလှယ်ပေါ့နော် non political representative ပေါ့အစီအမြင့်ရရှိသူကိုစပြီးလွတ်တာကိုကျွန်တော်တွေ့ရတာဖြစ်ပါတယ်။သဘောကတော့လာအောင်နဲ့အဆင်ပြေတယ်အဆင်ပြေအောင်ဆက်ဆံနေတယ်ဆိုတဲ့သဘောကိုကျွန်တော်တွေ့ရတာဖြစ်ပါတယ်။အဲတွေ့ဆုံပွဲမှာဘာတွေဆွေးနွေးသလဲဆိုတော့ကျွန်တော်အတိအကျမသိရတော့လည်းပဲခုနကျွန်တော်တို့ပြောနေတဲ့ 5-point consensus ဆိုတော့ပဲအဓိကထားဆွေးနွေးကြတာဖြစ်ပါတယ်။ဆိုတော့ 5-point consensus ကတစ်ခုပြန်ကြည့်မယ်ဆိုတော့ချက်ကိုပြန်ကြည့်မယ်ဆိုတော့လည်းအဲ့ဒါကတော့ balance တွေကိုအခုအကြမ်းဖက်မှုတွေကိုချက်ချင်းရပ်တန့်ဖို့ဆိုတဲ့ကိစ္စအဓိကအချက်ထဲမှာပါတာပေါ့တွေ့ရတာဖြစ်ပါတယ်ဆိုတော့ဒါတွေကိုဆွေးနွေးတယ်လို့ကျွန်တော်တို့သုံးသပ်လို့ရပါတယ်ပြောနေရတော့နည်းနဲ့ချီကြနေဒါပေမဲ့ဘာမှကိုထူးခြားမှုမရှိတယ်နောက်ပြီးတော့ဒီဆွေးနွေးပွဲမှာလည်းမီဒီယာတွေကပြောခဲ့တာကတော့ဒီခရီးစဉ်တွင်းမှာဒေါ်အောင်ဆန်းစုကြည်နဲ့တွေ့ဆုံခွင့်ကိုတောင်းဆိုခြင်းမရှိခဲ့ပါဘူးဆိုတဲ့သတင်းတွေမီဒီယာကနေတင်ပြတာမျိုးရှိပါတယ်ပြန်ကြည့်မယ်ဆိုရင်လွန်ခဲ့တဲ့ဒီနှစ်ပတ်သုံးပတ်အတွင်းမှာကမ္ဘောဒီးယားရဲ့ဝန်ကြီးချုပ်ဟောင်းဟွန်ဆင်ကနေပြီးတော့ဒေါ်အောင်ဆန်းစုကြည်နဲ့တွေ့ဆုံခွင့်စကားပြောခွင့်တောင်းဆိုတာမျိုးတွေရှိခဲ့တယ်။ဒါလည်းပြန်ကြည့်မယ်ဆိုရင်ဟွန်ဆင်နောက်ကဘယ်သူရှိလဲဆိုတော့ကျွန်တော်ပြန်ကြည့်မယ်ဆိုရင်တော့ဟွန်ဆင်နောက်မှာတရုတ်ရှိတယ်လို့ကျွန်တော်ပြောလို့ရတာပေါ့။ဒါပေမဲ့အခုလာအိုမှာတော့လာအိုဘက်ကနေပြီးတော့ဒေါ်အောင်ဆန်းစုကြည်နဲ့တွေ့ဆုံခွင့်ဆိုတော့လုံးဝတောင်းဆိုခဲ့ခြင်းမရှိဘူးဆိုတာမျိုးမီဒီယာတင်ပြတာတော့ကျွန်တော်တွေ့ရတာဖြစ်ပါတယ်။ဟုတ်ကဲ့ဒီကျွန်တော်တို့ဒီဆွေးနွေးနေတဲ့အချိန်မှာပဲလာဒီထူးခြားတဲ့အချက်တချို့ကျွန်တော်တို့ကြားရတာရှိတယ်။ဒါပေမဲ့ဒီကျွန်တော်တို့တကယ်အဓိကတည်ပြီးဆွေးနွေးတဲ့အကြောင်းအရာမဟုတ်ပေမဲ့လက်တော်ထူးခြားတဲ့အကြောင်းပေါ့လေအဲ့ဒါတော့ဗာလဲဆိုတော့တရုတ်နိုင်ငံမှာလာဒီတရုတ်ရဲ့ဂျားဝင်မှုနဲ့လာဒီမြောက်ပိုင်းမဟာမိတ်သုံးဘွဲ့ဖြစ်တဲ့ GNLA AA နဲ့ MNDAA တို့လာကူမင်းမြို့မှာဒီစစ်ကောင်စီရဲ့ကိုယ်စားလှယ်တွေနဲ့တွေ့ဆုံဆွေးနွေးနေကြတာကျွန်တော်ကြားရပါတယ်ဆိုတော့ဒီဆွေးနွေးပွဲမှာဘာတွေဆွေးနွေးသလဲဆိုတဲ့အချက်တွေကတော့အခုချိန်ဒီအပြင်ကိုထွက်မလာသေးဘူးဒါပေမဲ့စစ်တပ်ကလာဒီတရုတ်မြန်မာနှစ်နိုင်ငံနယ်စပ်ကုန်သွယ်ရေးကိစ္စကိုပြန်ဆကျင်နေတာရှိတယ်နောက်တစ်ခုကရခိုင်ပြည်နယ်မှာအကြီးအကျယ်နေရာတွေအသိမ်းခံထားတော့ဒီစစ်ရေးဒဏ်ကိုစစ်တပ်ကခံနေရတာရှိတယ်ဆိုတော့ AA နဲ့အပြစ်ခတ်ရဲစဲအသေးအံလှုပ်ချင်နေတဲ့အခြေအနေရှိတယ်ခုနဒီရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့တရုတ်မြန်မာအဓိကကုန်သွယ်ရေးလမ်းကြောင်းပြန်ဖွင့်နေတာရှိရပေါ့ဒီအခြေအနေတော့ရှိပါတယ်ဆိုတော့ဒီဆွေးနွေးပွဲနဲ့ပတ်သက်ပြီးဆွေးနွေးပွဲကဘာတွေများထွက်ပေါ်လာမယ်လို့သုံးသပ်မိလဲဟုတ်ကျွန်တော်တို့ဒီဟာကခက်တူလိုပဲဆွေးနွေးတာပေါ့နော်အချိန်ကန့်သက်လည်းရှိတဲ့အခါကျတော့ဟိုရခိုင်ကကိုးကန့်လိုမျိုး TNL လိုမျိုးဝလိုမျိုးနယ်စပ်ချင်းထိစပ်မှုမရှိတာကျွန်တော်တွေ့ရတယ်ဒါသူ့ရဲ့အာသာချက်လို့ကျွန်တော်ပြောလို့ရပါတယ်ဒါကြောင့်လဲဒီအခုဖြစ်နေတဲ့စစ်ပွဲကိုရခိုင်မှာဖြစ်နေတဲ့စစ်ပွဲကိုတရုတ်အနေနဲ့အကြီးအကျယ်ဖိအားပေးဖို့ခက်တာမျိုးကျွန်တော်တို့တွေ့ရတယ်အေဘက်ကလည်းတရုတ်ရဲ့ဩဇာကိုနားမထောင်ခြင်းဆိုရင်မထောင်မဲနေလို့ရတဲ့အခွင့်အလမ်းရှိတယ်လို့ကျွန်တော်တို့ပြောလို့ရပါတယ်ဆိုတော့ခုနကိုကျော်ခပြောသွားသလိုပဲအဓိကဆွေးနွေးနေတာကတော့ဒီတရုတ်မြန်မာနယ်စပ်က border trade ကိုပြန်ပြီးဖွင့်ရေးကိစ္စနောက်နံပါတ်1အချက်ကအရေးကြီးဆုံးအချက်ကတော့အခုဘူးသီးတောင်မောင်းတော့မှာဖြစ်နေတဲ့ဒီအချမ်းဖတ်မှုတွေဟလာလူမျိုးရေးဘာသာရေးအဓိကရုဏ်းကိစ္စတွေပေါ့နော်လူတက်ဖြတ်နေတဲ့ကိစ္စတွေပေါ့အဲ့ဒါတွေကိုဖန်တီးနေတာကလည်းစစ်ကောင်စီကဖန်တီးနေတာလို့ကျွန်တော်တို့သိထားရတယ်ဆိုတော့ဒီကိစ္စကတဖြည်းဖြည်း out of control ဖြစ်လာတယ်လို့ကျွန်တော်တို့အခုသုံးသပ်လို့ရတာပေါ့ဒီကိစ္စကိုတရုတ်ဘက်ကလည်းအကြီးအကျယ်ကိုစိုးရိမ်မကင်းဖြစ်နေတယ်လို့
သုံးသပ်လို့ရပါတယ်ဒါကြောင့်လဲအခုကုမင်းကဆွေးနွေးပွဲမှာအဓိကပြောနေကြတာကတော့အေးနဲ့တည်တဲ့ဆွေးနွေးပွဲတစ်ခုရှိနေတယ်လို့သုံးသပ်နေတာဖြစ်ပါတယ်ဟုတ်ကဲ့ဆိုတော့စောပိုင်းကျွန်တော်တို့အဓိကဆွေးနွေးနေတဲ့အကြောင်းကိုပြန်ပြီးတော့လှည့်ကျင်တယ်အဲ့ဒါတော့ဟလာဒီမြန်မာနိုင်ငံကိုဒီအာဆီယံအလှည့်ကျဥက္ကဋ္ဌနဲ့အာဆီယံအတွင်းမှုချုပ်တို့ရောက်နေတဲ့တစ်ချိန်တည်းမှာပဲပေါ့နော်ဒီရက်ပိုင်းအတွင်းမှာလို့ပြောလို့ရတယ်စစ်တပ်ကိုယ်တိုင်ကစကိုင်းမကွေးနဲ့ရခိုင်ပြည်နယ်ထဲမှာလာဒီလေချောင်းကရောကုန်းချောင်းကရောပါဟလာမြေပြင်ဝေဟင်ကပါဒီအစုလိုက်ပြုံလိုက်တပ်ဖြတ်မှုတွေကိုကျူးလွန်နေတာတွေ့ရတယ်ဟာလာဒီပြည်သူလူထုတွေရဲ့အိုးအိမ်တွေကိုမီးရှို့ဖျက်ဆီးနေတာတွေကျွန်တော်တွေ့ရတယ်ဆိုတော့အာဆီယံကတိုက်တွန်းနေတဲ့အချက်တွေနဲ့ကလည်းတော်တော်လေးကိုလွဲနေတာပေါ့လေအခုသူတို့ရဲ့ခီးစဉ်ကရောအဲ့ချက်နဲ့ပတ်သက်လို့အောင်မြင်နဲ့တိုက်တွန်းချက်တွေဖြစ်ပေါ်လာမလားဒါဒီပေါ်မှာဘယ်လိုမြင်လဲကွန်စောအနေနဲ့ကျွန်တော်မြင်တာကတော့3နှစ်အတွင်းမှာစစ်ကောင်စီကိုနိုင်ငံတကာရောအာဆီယံကရောဘေးပဝန်ကျင်နိုင်ငံတွေရောစစ်ကောင်စီကိုအခုသူကျူးလွန်နေတဲ့တပ်ဖြတ်မှုတွေရွာလုံးကျွတ်မီးရှို့တာတွေဘုံကျစ်တိုက်ခိုက်တာတွေအစုလိုက်အပြုံလိုက်တပ်ဖြတ်တာတွေ war crimes လို့ခေါ်တဲ့စစ်ရာဇဝတ်မှုတွေကျူးလွန်နေတာတွေကိုရိုက်တက်မှုအချင်းချင်းပြောခဲ့ပြီးသားဖြစ်ပါတယ်ဆိုတော့ဒီနေ့မြန်မာအလင်းနဲ့ဂျင်းဖုံကြည့်မယ်ဆိုရင်လည်းဒီနေ့လောက်ထူးကိုယ်စားလှယ်ခီးစဉ်မှာမျက်နှာဖုံးသတင်းမှာမြန်မာပြည်ရဲ့အရေးကိုငြိမ်းချမ်းစွာဖြေရှင်းကြမယ်ဆိုတာကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ငြိမ်းချမ်းစွာဖြေရှင်းမယ်လို့ပြောနေတဲ့အချိန်မှာပဲเนาะကျွန်တော်တို့ရွာလုံးကျွတ်မီးရှို့တဲ့သတင်းတွေဘုံကျဲတိုက်ခိုက်တဲ့သတင်းတွေကျွန်တော်တို့ပြီးခဲ့တဲ့1ရက်2ရက်3ရက်အတွင်းမှာပဲကာဗာလုတ်ခဲ့တဲ့ဒီလက်ထုတ်တော်ကျေးရွာအစုလိုက်ပြုံလိုက်တပ်ဖြတ်မှုတွေအစုလိုက်ပြုံလိုက်တပ်ဖြတ်မှုဆိုတဲ့အခါမှာလည်းဒီ innocent ဖြစ်တဲ့ civilians တွေအပြစ်မဲ့တဲ့ဟလာရွာသူရွာသားတွေကိုတပ်ဖြတ်တာဖြစ်ပါတယ်လက်နက်ကင်ထားတဲ့စစ်တပ်နှစ်ခုတပ်ဖြတ်တာမျိုးတိုက်ခိုက်တာမျိုးမဟုတ်ပါဘူးဆိုတော့ဒါ war crimes လဲမြောက်တယ်လို့ကျွန်တော်တို့ပြောလို့ရပါတယ်ပြောချင်တာကတော့ဒီဟာတွေဘာပဲပြောအပြင်ကဘယ်သူပဲပြောမြန်မာစစ်ကောင်စီကတော့မြန်မာပြည်မှာလက်ရှိဖြစ်နေတဲ့ကိစ္စကို issue တွေကိုသူကတော့အကြမ်းဖက်တဲ့နီးနဲ့ပဲဆက်ပြီးဖြေရှင်းနေတယ်ဆိုတာကိုတွေ့ရတာပဲဖြစ်ပါတယ်ဆိုတော့အရင်တော့ဒါနဲ့ပတ်သက်ပြီးတော့ကောင်ဆိုကိုယ်တိုင်လည်းပြောဘူးရတယ်အာဆီယံဟာမြန်မာအရေးနဲ့ပတ်သက်လို့မြန်မာအခြေအနေနဲ့မြန်မာနိုင်ငံရေးအခြေအနေနဲ့ပတ်သက်လို့ရှိရင်အစိတ်မရှိတဲ့မွေလို့ပြောဘူးတယ်မပြောဘူးပါဘူးအစိတ်မရှိတဲ့မွေတော့မဟုတ်တင်တဲ့ကြာသွားမရှိတဲ့ကြားလို့ပါတယ်သွားမပါတဲ့ကြားလို့ပြောဘူးလားအစိတ်မရှိတဲ့မွေလို့လည်းပြောဘူးပါတယ်ဟုတ်ကဲ့ဆိုတော့သွားမရှိတဲ့အစွဲမပါတဲ့ကြားနဲ့အစိတ်မရှိတဲ့မွေကတိတ်မကွာဘူးတင်အတူတူပဲဒီမှာဟုတ်ကဲ့ဆိုတော့လက်ရှိအခြေအနေမှာရောဒီအာဆီယံရဲ့ချင်းကပ်မှုတွေကအရာထင်မယ်လို့မြင်လားအာဆီယံအနေနဲ့ကမြန်မာပြည်မှာတည်ငြိမ်အေးချမ်းမှုအရင်လိုပြန်ရှိစေချင်တာတော့အမှန်ပဲလို့ကျွန်တော်ထင်ပါတယ်ဒါပေမဲ့အာဆီယံအနေနဲ့သူ့မှာ political power political ဩဇာမရှိဘူးနောက်ပြီးတော့မြန်မာလိုခက်ခဲတဲ့မြန်မာလိုအခုချိန်မှာ very complex ဖြစ်တဲ့ပြည်တွင်းစစ်ဖြစ်နေတဲ့နိုင်ငံတစ်ခုကိုဝင်ပြီးတော့ intervene လုပ်ဖို့အတွက်ဖြည့်ရှင်းပေးဖို့အတွက်သူ့မှာ political mechanism လည်းမရှိပါဘူးသူ့မှာအဲ့လိုဖြစ်တဲ့ political သူ့မှာရှိတဲ့ဩဇာလည်းမရှိဘူးအာဆီယံကအဲ့လိုအခက်အခဲတွေအဲ့လိုပြည်ပကတွေဖြည့်ရှင်းဖို့အတွက်ဖွဲ့စည်းထားတဲ့အဖွဲ့အစည်းလည်းမဟုတ်ဘူးအာဆီယံဆိုတာသူတို့အာဆီယံအဖွဲ့တွေပွားဝင်နေတဲ့မှာကုလဆက်ဆံဖို့စီးပွားရေးလုပ်ဖို့ဖက်တဲ့နိုင်ငံတွေကြားထဲမှာဆက်ဆံရေးကောင်းဖို့အတွက်ဖွဲ့စည်းထားတဲ့အဖွဲ့အစည်းတစ်ခုပဲဖြစ်ပါတယ်အဲ့ဒါလည်းကျွန်တော်တို့သဘောပေါက်ဖို့လိုတယ်အာဆီယံငွေမျောလင်းတဲ့သူတွေကိုကျွန်တော်ပြောတာပါအဲ့တော့ပြန်ကြည့်မယ်ဆိုရင်တော့ဗျာအာဆီယံရဲ့နောက်ပြီးတော့အာဆီယံရဲ့ချင်းကပ်မှုဟာတခြားနိုင်ငံတွေနဲ့လည်းမတူတာကျွန်တော်တွေ့ရတယ်ဟဲ့လားပြန်ကြည့်မယ်ဆိုရင်အနောက်နိုင်ငံကချင်းကပ်မှုတွေ UN ကချင်းကပ်မှုတွေနဲ့မတူအခုဖြစ်နေတဲ့ကိစ္စတွေမှာလက်တော်ကြေးရကိစ္စကိုပဲကြည့်အာဆီယံဘက်ကနေပြီးတော့အာဆီယံရဲ့အလှည့်ကျကိုယ်စားလှယ်နေပြီးဘာမှထုတ်ဖော်ပြောဆိုခြင်းမရှိတာကိုတွေ့ရတယ်။တဘောကတော့သူတို့ကအားလုံးကိုလိမ္မာမာနဲ့ကင်တွယ်ဖို့စ조사နေတယ်။သူတို့မှလည်းအဲ့လောက်ထိကြီးမားတဲ့ political weight မရှိဘူးဆိုတာကျွန်တော်တို့တွေ့ရတာအမှန်ပဲဖြစ်ပါတယ်။ဆိုတော့မြန်မာပြည်အရေးကိုကြည့်မယ်ဆိုတော့အတော်ကိုခေါင်းရှုပ်ဖို့ကောင်းပါတယ်နော်။ပြန်ကြည့်မယ်ဆိုရင်အာဆီယံဘက်ကကြည့်မယ်ဆိုရင်လည်းဒါပေမဲ့ကျွန်တော်ဒီနေ့သုံးသက်ချက်မှာကျွန်တော်အဆုံးသက်ချင်တာပါလဲဆိုတော့ဘာနဲ့အဆုံးသက်ချင်လဲဆိုတော့စစ်ကောင်းဆောင်ဗိုလ်ချုပ်ကြီးမင်းအောင်လှိုင်နေရတော့သူတို့အားချခဲ့တဲ့ဗိုလ်ချုပ်ကြီးတန်းရွှေလိုမျိုးထွက်သွားတဲ့ပုံစံမျိုးထွက်သွားလို့မရတော့ဘူးဆိုတာပဲဖြစ်တယ်ဆိုတော့ဒါကြောင့်လဲ तू လုတ်ခဲ့တဲ့ဟာတွေကလက်လုံခြေလုံနေဖြစ်နေပြီ
ဆိုတော့လမ်းမရှိမှတင်တလမ်းကတော့ဗိုလ်ချုပ်ကြီးတန်းရွှေလို့ထွက်မလားအားလုံးသဘောအားလုံးညီညီညာတို့ထွက်သွားနိုင်တဲ့သူ exit strategy သူကောင်းကောင်းလေးထွက်သွားနိုင်တဲ့လမ်းပေါ့နော်အဲ့လိုမထွက်ဘူးဆိုရင်တော့သူထွက်တာအရင်ခက်မယ်လို့ကျွန်တော်ကတော့အဲ့လိုပဲသုံးသပ်တယ်ဘာကြောင့်လဲဆိုတော့3နှစ်ကျော်လာတဲ့ကာလအတွင်းမှာသူ့ကိုစန့်ကျင်တိုက်ခိုက်နေတဲ့ဒီစစ်အာဏာရှင်ကိုစန့်ကျင်တိုက်ခိုက်နေတဲ့အတိုက်ခံအုပ်စုတွေကလည်းဒီနေ့အထိကွစ်လောက်သွားမယ်ဟလာထွက်ဆုတ်ခတ်သွားမယ်ဆိုတော့ရင်းရောင်မျိုးလည်းအခုလိုမတွေ့ရသေးလို့ပဲဖြစ်ပါတယ်ဟုတ်ကဲ့ကွန်ဆိုကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုကျော်ကလုံးလုံးလည်းကိုကျော်ကလည်းပြန်လို့ရတယ်။ဘောက်ဆာကနော်ပြီးတော့ဒီဘောက်ဆာကတော့ဒါအန်တီကေโอเคအရင်သားတော့ဝင်လာအရင်သားတော့ဝင်လာဒါလေးပို့တာဒါလေးပို့တာတော့ဝင်လာ